ပရိသတ်များရှင်အခုတလောလူတိုင်းရဲ့ပတ်သက်ပြားမှာရေပန်းစားနေရတာသရော့လို့လူသိများတဲ့ချင်းကျွန်ဆင်ပါပဲသရော့ဆိုတဲ့နာမည်ကိုသူကနှပန်းလောကကရှာခဲ့တာပါသူရဲ့ကျွမ်းကျင်တဲ့နှပန်းသက်ပုံလေးကြောင့်ပဲတည်တည်သူရဲ့ပရာဟိတလုပ်တွေကြောင့်ပဲတည်တည်သူ့ကိုတည်ကြမှာပါသူကနာမည်ကြီးတွေကတယောက်ပဲလေပြီးတော့ဒီနာမည်ကလည်းဖြောက်ဖြက်နိုင်မဲ့ပုံမပေါ်ပါဘူးသူရဲ့ချင်းပေါ်ကြောကြမှုကနေ
ဒီလိုပြီးတော့ကျမတို့ရဲ့ channel ကို follow လုပ်ထားပေးပါဦးနော်အခုထိန်းချုပ်စင်ကသူ့ရဲ့ပတ်စံကိုဘယ်လိုသုံးလဲဆိုတာကြည့်လိုက်ကြရအောင်သရောကတော်တော်ချမ်းသာတယ်ဆိုတာကိုပရိသတ်ကြီးအားလုံးလည်းခံမှန်းမိပါပါဒါပေမဲ့သူဘယ်လောက်ချမ်းသာတယ်ဆိုတာကိုတော့အတိအကျမသိပါဘူးနှစ်ထောင်ဆက်ခုမှာ သူရဲ့မနာမနေစူးစမ်းမှုတွေကြောင့်နာမည်ကြီးခဲ့ပါတယ်ရုံဝင်ခြင်းအများဆုံးရခဲ့တဲ့နံပါတ်သမားတွေကတယောက်ပါသူကရုပ်ရှင်စာရိုက်တော်မှတကယ်အဆအောင်မြင်တယ်လို့ပြောလို့ရပါတယ်သူပထမဆုံးရိုက်တဲ့ကားတွေကတမာမီရက်ချန်နဲ့ဒက်စကော်ဘီယန်ကင်းတို့ပါပဲ The First and the Furious ရုပ်ရှင်ဘောလာစရေအရှိုဘီကတီဗီစီးရီးတစ်ခုမှာလဲပေါင်ရီ3000နေပါတယ်သူရဲ့ရုပ်ရှင်လောကအတွေ့အကြုံတွေကိုအသုံးပြုပြီးနောက်ထပ်လုပ်ငန်းအသစ်တစ်ခုပါတိုးချဲ့နေပါတယ်သူရဲ့ဇနီးဟောင်းနဲ့တွဲပြီးဆန်ဗန်ဘတ်ကလပ်အမည်ရတဲ့ရုပ်ရှင်ထုတ်လုပ်ရေးကိုစတင်နေရပါသူကဒီလုပ်ငန်းကနေလဲပရောဂျက်တော်တော်များများစတင်ပြီးပါပြီဒါပေမဲ့ဒရော့ကတရုတ်ဆောင်ကတခုတည်းနဲ့စီးပွားရှာနေရမ
ပါတယ်။ဒါရောနောက်ထပ်ပတ်စံကိုသုံးတဲ့နေရာကတော့သူ့စတိုင်သူ့ဝေစာရဲ့အတွက်ဖြစ်ပါတယ်။သူ့လုံလူသားကြီးတယောက်အတွက်တော့ဒီကိစ္စကမလွယ်ကူလာပါဘူး။သူကလက်ပဲကြွကြဲတဲ့အင်ကြီးတွေဝိတ်ကုတ်တွေကိုရွေးချယ်ဝယ်ဆင်တတ်ပါတယ်။သူရဲ့ဝေစာအသုံးဆောင်တွေနဲ့သူနေရဲ့နေရာကိုချိမဲ့ဆိုရင်တော့ဘယ်သူမှသူ့ကိုခင့်မမိဘူးလို့ပြောလို့မရပါဘူး။တရော့ကအကောင်းဆုံးဝိတ်တွေကိုဝယ်ဆုတတ်တဲ့အချင်းကြောင့်အနေမဲ့ကြည့်ပါရယ်။ဂျာရီကအပေါ်စားမဟုတ်ဘူးဆိုတာကိုလည်းကျမတို့သိပါရယ်။ဝိုင်းအယောင်ကုံအင်းကြီးကနေပြီးတော့ဂရီဘာအင်းကြီးတွေအထိအကုန်လုံးကစိတ်တိုင်းကျဒီဇိုင်းပေးပြီးချုပ်ထားတာပါ။ဈေးကြီးပေမဲ့ဒီအင်းကြီးတွေကတရော့ကိုဟောလိဝုဒ်မှာဝင်ဆက်နိုင်အောင်ကူညီပေးရဲလို့ဆိုရမှာပါ။သူကလူကြီးလူကောင်းဆန်တဲ့နတ်ပြန်ရောင်ကုတ်အင်းကြီးနဲ့မိဟိုးရောင်တွေကိုပဲဝင်းယုံမကပဲအရှောင်းတောက်တောက်တွေအကွက်ဆက်ဆန်းတွေကိုဝတ်ဖို့လဲတိတ်မတော်ပါဘူး။သူ့ဝေစာအတွက်ရွေးတဲ့ဒီဇိုင်းတွေကတသက်ရရရှိပြီးမျက်စိကျစရာတွေပါပဲ။ဒီဖန်စီအင်ဂျီရီရဲ့အောက်မှာတော့ပိုစိတ်ဝင်စားစရာတခုရှိပါသေးတယ်။ဒါတော့ကကျမတို့ပြောပြောနေတဲ့သူခန္ဓာကိုယ်ကိုပဲဂယူးဆိုင်တာမဟုတ်ပါဘူး။သူ့ရဲ့တက်တူးတွေကိုလည်းတံမိုးထားပါရယ်။သူ့ရှင်မန်းတဲ့လက်မောင်းကတက်တူးတွေကမတူညီရဲ့ရင်ကျွေးမှုနှစ်ခုကိုကိုးစားပြုပါရယ်။Black Canadian ရင်ကျွေးမှုနဲ့ Sumerian ရင်မှုတို့ပါသူရဲ့ Polynesian tattoo တွေကိုတော့နာမည်ကြီး tattoo ပညာရှင် Poyono Yanji ကချိုးပေးရလို့ It Magazine ကပြောပါတယ် The Royal tattoo တွေအကြောင်းကိုပြောရင်မဆုံးနိုင်တော့ပါဘူးအတူဆုံးပြောရမယ်ဆိုရင်တော့သူ့ tattoo မှာအချက်၃ချက်ပါပါတယ်ပြီးသားစုကိုကောက်ခဲ့ခြင်းရဲရင်တဲ့စစ်တီတော်ပုံအပုံမှာပါတဲ့နာမည်ကြီးကမျက်နှာချင်းဆိုင်တပ်ပုတ်ရတဲ့အချိန်လေးမှာရန်သူရဲ့အာယုံကိုဖန်ဆားနေပါတယ်ပြီးတော့အကျုံကွေးလေးတွေပါပဲအဲ့ဒါတွေကတော့အတိတ်ဖြစ်စုပ်ပန်းအနာဂတ်ကိုကိုးစားပြုပါတယ်သူ့တက်တူတွေထဲမှာနေပုံသဘာဝလမ်းပြတဲ့အတိတ်ပဲအချိန်မှန်နဲ့ပေါ်ချေဝါခြင်းအတိတ်ပဲဆောင်တဲ့ကြောက်တိုင်တွေလည်းပါဝင်နေပါတယ်ဈေးပေါဆုံးတက်တူစီရတွေထိုးမယ်ဆိုရင်တော့ကြီးမနေလာတဲ့ဒီတက်တူတွေကနာမည်ကြီးတက်တူပညာရှင်တွေနဲ့ထိုးဖို့ဒရော့ပစံဘလောက်သုံးခဲ့ရတယ်ဆိုတာမှန်းကြည့်လို့ရပါတယ်အဲ့ဒီတက်တူတွေနဲ့ပြည့်နေတဲ့လက်ကိုနိုင်အကောင်းစားတစ်လုံးနဲ့ချက်ပြီးတစားဆင်ထားပါတယ်ဒရော့ကကလေးဘွားကလေးကရိုလက်စ်နိုင်တစ်လုံးပတ်ဖို့စိတ်ကူးရင်ခဲ့ပါတယ်ဒီတော့အခုလိုချမ်းသာလာတဲ့အချိန်မှာဒီလိုနိုင်ကောင်းစားတစ်လုံးဝယ်တာမဆန်းပါဘူး။သူနှစ်ပန်းသမားဘွားမာရုံကပထမဆုံးနိုင်ကိုဒေါ်လာ35,000နဲ့ဝယ်ခဲ့ပါတယ်။အမတိုင်ခင်ကတော့အတူတလုံးကိုပတ်ခဲ့ပါတယ်။သူ့ရှိမှန်းချက်ကိုအမြဲတည်းရစေဖို့ပါ။ဒီပျော်ရွှင်စရာဇလန်းလေးကစက်သိမ်းမလာခဲ့ပါဘူး။ဒီနိုင်ဝယ်ပြီးတစ်ပတ်ကြာမှသရော့ကယူမိုက်စွာနဲ့ကျိုးဝိုင်းလေးကိုဝတ်သွားခိုင်းမှကွဲသွားခဲ့ပါတယ်။ကိုချင်းမစားတာမဟုတ်ပါဘူး။ဒါပေမဲ့ကျိုးဝိုင်းလေးဝင်ခဲ့နိုင်ချွတ်တဲ့ဆိုတာကလေးကအစသိပါရဲ့နော်။ဒါမှမဟုတ်သူကဒီနိုင်ကိုမကြိုက်တော့လို့များလားဘာလို့လဲဆိုတော့သူကနိုင်အစ်တစ်လုံးကိုချက်ချင်းဝယ်ခဲ့တယ်လေခုတော့သူကြိုက်တဲ့ဒီဇိုင်းကိုအယောင်ဆုံးအောင်ဝယ်လို့ရနေပါပြီသူက2009ခုနှစ်ကလေးက Scorpion King ရိုက်နေတော့အခြားပြုတ်ဆောင်တယောက်ကိုမတော်တဆထိုးမိသွားလို့အယံအားနာသွားပြီး Rolex နိုင်အကောင်စားတစ်လုံးကိုဝယ်ပြီးတောင်းမနေနေနဲ့လက်ဆောင်ပြီးခဲ့ပါသေးတယ်ဒီလိုဆင်းမျိုးကတော့အနာကိုချက်ချင်းတတ်တာစီမဲလို့ထင်ပါတယ်
ဒီနေ့ကတော့မှာခင်မီအိမ်တွေအများကြီးရှိရပြောရင်အံ့ဩစရာမရှိပါဘူးအဲ့ဒီအိမ်တွေမှာသူ့ရဲ့အကောင်းစားပစ္စည်းတွေကိုထည့်ထားတာပါအန်တာအာမာကစပွန်ဆာကြောင့်အလုံးမလုပ်ဘဲပတ်စံရနေပေမယ့်ဒါရောကအိမ်ချမ်းမြေဝယ်ရောင်းလောက်တာကိုလည်းစိတ်ဝင်စားပါသေးတယ်တကယ်တဲ့ဆယ်နှစ်အတွင်းမှာစေအိမ်လုံးတော့ကိုဝယ်ရောင်းလုပ်ခဲ့ပါတယ်အိမ်များစုကဖလော်ရီဒါပြည်နယ်ထဲမှာပါအဲ့ထက်ကအကော
ေတရော့ကရင်းနှီးမြှုပ်နှံမှုကိုဘယ်လိုလုပ်ရမလဲဆိုတာကောင်းကောင်းသိပုံပါပဲသူဖလော်ရီဒါပြည်နယ်မှာနောက်ထပ်အိမ်တစ်လုံးကိုဒေါ်လာ 5.5 သန်းနဲ့ဝယ်လိုက်ပြန်ပါတယ်ပြီးတော့အဲ့ဒီအိမ်ကိုဒေါ်လာ 1,000 အကုန်ခံပြီးပြင်ဆင်လိုက်ပါတယ်သူတဲ့ဂျမ်ကြီးကြီးတစ်ခုရဲ့သူနီးပြားအတွက်ဧည့်သည်ဆောင်တစ်ခုလုံးရဲ့အိတ်ခန်း6ခန်းရေချိုးခန်း9ခန်းမျက်စိတစ်စုံမြင်နေရတဲ့ရေကူးကန်ကြီးနဲ့ဟောင်းသီယေတာအစရှိရာတွေပါပါတယ်ဒီလိုအိမ်မျိုးမှာနေရလူကတော့အချိန်ပြည့်စင်ယူနေုံပါပဲဒါပေမဲ့သရော့ရဲ့စီးပွားရေးအုံတော်ကဒီအိမ်ကြီးကိုရောင်းစေခဲ့ပါတယ်သရော့အကြောင်းကိုသင်ပိုသိလာရင်တော့ဒီလိုရောင်းလိုက်ရတာကိုသင်မအံ့ဩလောက်ပါဘူးသရော့ကဗဂျင်နီးယားပြည်နယ်ရှော့လစ်ဖဲအပြင်သားမှာလဲလေရောအင်ဂျီတင်ကိုဝယ်ခဲ့ပါသေးတယ်။ဘာလို့ဝယ်ရလဲလို့စဉ်းစားစရာရှိပေမဲ့သူက၈တင်တွေမှာပင်ပန်းလာရင်အဲ့ဒီအင်ကိုသွားပြီးပန်းဖြေတတ်ပါတယ်။ Instagram မှာလဲသူကန်ထဲမှာငားများနေတဲ့ပုံတွေမြင်းတွေနဲ့အချိန်ဖြုံးနေတာတွေကိုမျက်ခင်းပြကြည့်မှမိသားစုနဲ့အနားယူတာတွေကိုတင်လိုက်ရှိပါတယ်။ဒီသားခံတွေဆိုရာသူ့ကိုတစ်ခါတလေရှော့လစ်ဖဲကဂေါ့ဗဂျင်မှာတွေ့ရတယ်လို့ဆိုပါတယ်။သူကတော့လေ့ကျင့်ခန်းကိုဘရော့မှနားမဲ့ပုံမပေါ်ပါဘူးတစ်ခုမဟုတ်တစ်ခုကိုလေ့ကျင့်နေမဲ့ပုံပါပဲသူတို့ကဘဲကိုပဲခီးထွက်ထွက်ကဘာရဲ့အကောင်းဆုံးနေရာတွေမှာပဲနေနေတာပါတခါတရံမှာသူကခင်မီအပြင်စင်တွေပုံကို Instagram မှာတင်လေးရှိပါတယ်ကျမတို့စိတ်ကူးကြည့်လို့ပဲရတဲ့ရှုခင်းတွေကိုတော့သူကအိယာထားတာနဲ့တန်းမြင်ရတာပါရွှေရှင်ရိုက်တဲ့အချိန်မှာတနိုင်ငံကနေနောက်တနိုင်ငံကိုကူဖို့တော်မယ်လင်ကိုစီးသွားမယ်ထင်ရင်တော့တင်မောသွားပါလိမ့်မယ်ဒီနာမည်ကြီးတယောက်ဆောင်ကခင်မီဂျယ်လရင် Gold String G650 ကိုစီးရပါကွာအကောင်းဆုံးနဲ့အမြန်ဆုံးဂျက်လေရင်တစ်မျိုးပါပဲဒီဂျက်လေရင်ကသူ့အပိုင်လားသွားစီရပေါ်လာမှငှားစီရလားဘသူမှတက်အပ်မသိပါဘူးဒါပေမဲ့သူတို့မိသားစုစီးနေရတော့တော်တော်ကြာပါပြီဝယ်ထားတဲ့အိမ်တွေမှာပဲဖြစ်ဖြစ်ဟိုတယ်မှာပဲဖြစ်ဖြစ်လေရောအိမ်မှာပဲဖြစ်ဖြစ်စားစရာတွေကအရှံပဲစောင့်ကြိုနေပါတယ်ဒါရောကသူ့ရဲ့ခန္ဓာကိုယ်ကြီးကိုထိမ့်သိမ့်ဖို့အစားအစာကိုအရင်ကယူစိုက်ပြီးစားပါတယ်မတန်ရတော့သူကတနေ့ကိုကာဗွန်ဟိုက်ဒရိတ် 9,000 လောက်စားပါတယ်။တခါတလေ9ခါလောက်ခွဲစားပါတယ်။သူကတခါတလေညာဘက်တွေအောင်ကော့ဖ်တွေစားပါသေးတယ်။ဆူရှီစားတဲ့နေတွေကိုပြောတာပါ။သူစားတဲ့အစာကတစ်ရက်ကို10ပေါင်းလောက်ရှိပါတယ်။သူအကြိုက်ဆုံးကတော့ပန်ကိတ်တွေပါပဲ။သူစားတဲ့ကော့ဖ်ငါးတွေကြီးပဲတနေ့ကိုဒေါ်လာ150 6,500 ဘူးလောက်ရှိပါတယ်။သူရင်ရှိမှဇင်ကန်ကားတွေရှိမယ်ဆိုတာပြောစရာမလိုပါဘူး။သူတို့ကကားဆိုရင်အော်ရာမှစီးရမှစိတ်ချမ်းသာတယ်လို့ဖြစ်နေပါတယ်။ဒေါ်လာစရရုပ်ရှင်ပြပွဲကိုဘာဂနီဟွိုင်ရာနဲ့လာခဲ့တာပါဒီကားကိုစိတ်ကြိုက်မာခဲ့တာဖြစ်လို့ဈေးကိုခံမှန်းလို့မရပါဘူးပုံမှန်ဘာဂနီဟွိုင်ရာကားတစ်စီးကဒေါ်လာ1,000,000ဝန်းကျင်မှာရှိပါတယ်စိတ်ကြိုက်မာခဲ့ရတာသူ့အတွက်ကားကသေးနေရဲ့လို့ပြောပါတယ်ဒီလောက်ပတ်ဆက်အများကြီးသုံးပြီးမှကားကိုအဆင်ပြေပြေစီးမရဘူးဆိုတဲ့အဖြစ်ကိုတွေးကြည့်ပါဦးဒါပေမဲ့ဒါကသရော့အတွက်ပြဿနာမဟုတ်ပါဘူးသူကအချိန်မြေးအပြင်ထွက်ပြီးနောက်တစ်စီးထွက်ဝင်လာရုံပါပဲသူစိတ်ကြိုက်မာထားတဲ့ 4F150 pickup ကားဖြစ်ပါတယ်လက်ပြောင်နေတဲ့ကိုယ်ထဲနဲ့ဘီဂျီဂျီတွေနဲ့ပါဒီကားနဲ့မှသူ့လိုအရက်ချုပ်ပြီးလေးလက်မှရှိတဲ့လူလားကြီးတယောက်ကအလွယ်တကူတက်ဆင်းလှုပ်လို့ရမှာပေါ့ဒီကားကြီးကို Fast and Furious မင်းသားကြီးကတိတ်ကြိုက်တာပါသူကကားတွေကိုကိုယ့်အတွက်ပဲမွေးပါဘူးသူ့ဖေသွားရလာရလွယ်ကူစေဖို့ကားအစ်စ်ဝယ်ပေးလိုက်တဲ့ကြောင့် Instagram ပေါ်မှာလည်းရေးထားပါတယ်သူ့ဖေကိုလည်းသူကအင်ဂျီအိမ်ကောင်းတွေမှာနေစေတာပါလူသားကြီးရဲ့စိတ်နှလုံးကအနုညံ့လျာပါသူကနောက်ထပ်စိတ်ကြိုက်မှာယူထားတဲ့ tracker တစ်စီးကိုလည်းသူ့နဲ့ဝမ်ခွဲကြော်တဲ့ stand မင်းသားချူနှောင်းကိုပေးခဲ့ပါတယ်သူကအလုတ်ကနေတရားရပြီးပြန်လာမှာသရောကသူ့ရဲ့စက္ကမနှစ်တာစူးစမ်းမှုအတွက်ကျေးဇူးဆက်တဲ့အနေနဲ့ပေးခဲ့တာပါသရောကပေးတဲ့ကံကြေစိတ်ကမကုံနိုင်သေးပါဘူးသူကအလုတ်တန်းတွေလပုံ2006ခရီးက Dream Johnson Rock Foundation ကိုတည်ထောင်ခဲ့ပါသေးတယ်သူ့ Foundation ကနန္ဒာရှိဖျားနာနေတဲ့ကလေးတွေကိုကူညီပေးနေရပါဒီလိုအလုတ်တန်းရရောတဲ့သူကြီးကပူပူပြီးချစ်စရာအားပေးခြင်းစရာကောင်းလာပါတော့တယ်ကျွန်တော်တင်ဆက်နေတဲ့ Dream Johnson ကသူ့ပစံတွေကိုပမာ3မှတလဲဆိုတဲ့အစီအစဉ်ပြီးဆုံးပါပြီပရိသတ်ရဲ့ထင်မြင်ချက်တွေကို comment မှာရေးပေးခဲ့ပါအောင်နော်ကြည့်ရှုအားပေးရတဲ့ကျေးဇူးတင်ပါတယ်နောက်ထပ် video တွေမှာလည်းပြန်လည်တွေ့ဆုံကြပါစေ